ဒီနေ့မှာတော့ကမ္ဘာပေါ်ကငရဲတကားဝလုံနာမြစ်ကြီးရဲ့ဓာတ်ငွေတွင်ကြီးကြောင်းကိုဘုသူဒ္ဓအနေနဲ့ညွှန်ပြသွားမှာဖြစ်ပါတယ်။သဘာဝတရားကြီးကဘလောက်စမ်းကြဲတယ်လဲဆိုတာသိရဖို့ထုံစံအတိုင်းဒီဗီဒီယိုလေးကိုအဆုံးထိလေ့လာကြည့်ဖို့တိုက်တွန်းလိုပါတယ်။ဒရာဝဆာတန်ခွေထွက်ပေါက်သွမဟောငရဲတကားဝလိုအမည်ပေးထားတဲ့မီးလောင်တွင်ကြီးဟာအရှိလေပိုင်းဒေသတာမင်နစ္စတာနိုင်ငံရဲ့တဲခန္ဓာရရဲမှာတည်ရှိပါတယ်။သိပ္ပံပညာရှင်များရဲ့လေ့လာချက်အရအဲ့ဒီတွင်ကြီးဟာလွန်ခဲ့တဲ့နှစ်ပေါင်း90လောက်ကတည်းကမီးထောက်တွေအဆက်မပြတ်ထွက်ရှိနေတာဖြစ်ပါတယ်။1982ခုနှစ်မှာအဲ့ဒီတွင်ကြီးကိုရုရှားအင်ဂျင်နီယာများကစတင်တွေ့ရှိခဲ့ပြီးတော့သဘာဝတန်ခွေထုတ်လုပ်မှုများပြုလုပ်ခဲ့ကြပါတယ်။မြန်မာပြည်မှာဆိုရင်တော့သိကြပါတယ်အဲ့ဒီတွင်ကြီးကိုနန်းနကားများနဲ့သက်ဆိုင်နေဆိုပြီးကိုးကွယ်မှုများပြုလုပ်ကြပါလိမ့်မယ်။ဒီနေ့အချိန်ဒီအဲ့ဒီတွင်ကြီးနဲ့မြေနေရာတဝိုက်ဟာကမ္ဘာပေါ်မှာတန်းငွေအများဆုံးထွက်တဲ့ထိပ်တန်းနေရာ၁၀ခုစင်းရဲမှာပါဝင်နေပါတယ်။ဒါမင်နစ္စတာနိုင်ငံဆိုရဟာအဲ့ဒီတွင်ကြီးကဒူဘောစုဆောင်းပြီးရတန်းငွေတွေကိုတရုတ်၊ပါကစ္စတန်၊အီရန်၊ရုရှား၊အိန္ဒိယနဲ့အနောက်ဥရောပနိုင်ငံများကိုရောင်းချပြီးဝင်ငွေများရရှိနေပါတယ်။ငရဲတကားဝလို့ခေါ်တဲ့အဲ့ဒီတွင်ကြီးကနေနှစ်ပေါင်း20လောက်အထိတန်းငွေများဆက်လက်ထွက်ရှိနေဦးမယ်လို့ခန့်မှန်းထားပါတယ်။သဘာဝကပြေးလိုက်တဲ့လက်ဆောင်ဆိုရင်လည်းမှားမှားပါဘူး။အဲ့ဒီတွင်ကြီးထဲမှာဓာတ်ငွေတွေအလွန်များပြီးအဆက်မပြတ်လောင်မြိုက်နေပါတယ်။ချော်ရီပူများ၊မီးတမ်းများ၊မီးခိုးများထွက်နေပေမဲ့ပတ်ဝန်းကျင်ကိုကူးစက်ပြီးလောင်မြိုက်တာမျိုးတော့မရှိပါဘူး။အဲ့ဒီတွင်ကြီးကိုကဘာလဲခီးသွားများတွားရောက်လေ့လာကြပါတယ်။တချို့စုံစားတဲ့လူတွေဆိုရင်တွင်ကြီးပေါ်ကိုကျိုးနဲ့ဟိုဘက်ဒီဘက်ကူးခြင်းတွင်ကြီးရဲ့ပေါ်ရံကိုဆင်ပြီးလေ့လာခြင်းမျိုးတွေပြုလုပ်ကြပါတယ်။တွင်ကြီးအောက်မှာဓာတ်ငွေကြော်ကြီးရှိနေတာကြောင့်မီးလောင်မြိုက်နေတာကတော့ရက်တံသွားမှာမဟုတ်ပါဘူး။အစိုးရကအရင်တုန်းကအဲ့ဒီတွင်ကြီးကိုအပေါ်ကနေပိတ်ပစ်ဖို့စဉ်းစားခဲ့ပေမဲ့မလုပ်ဖြစ်ခဲ့ကြပါဘူး။သူတဘာဝအတိုင်းလောင်ကျွမ်းနေပြီးကမ္ဘာဆွဲဆောင်မှုရှိဆုံးနေရာများတွေကတခုဖြစ်လာခဲ့ပါတယ်။အဲ့ဒီတွင်ကြီးကိုတာမင်နစ္စတာနိုင်ငံဆိုရက1982ခုနှစ်ကတည်းကထိမ့်သိမ်းဆောက်ရှောက်ခဲ့တာဖြစ်ပါတယ်။အဲ့ဒီတွင်ကြီးဟာတာမင်နစ္စတာနိုင်ငံအရှာကပတ်မြို့မြောက်ဘက်ဒါဝစ်ယွာနီကာရန်ကပ်တဲကနာရလဲမှာတည်ရှိပါတယ်။မိတော်ဝအတွင်းမှာလိမ္မော်ရောင်မိတော်များစူပွက်နေတော့ရှင့်ချော်ဤပူများကိုအစွဲပြုပြီးဒေသခံများကငရဲတကားဝလို့အမည်ပေးခဲ့ကြခြင်းဖြစ်ပါတယ်။အဲ့ဒီတွင်ကြီးရဲ့မီးတောင်လောင်နေတဲ့ area ဟာပေနေရာကျော်ကျဲဝန်းပြီး66ပေခန့်နဲ့ပါတယ်။ရုရှားအင်ဂျင်နီယာများဟာအစတုန်းကအဲ့ဒီနေရာကိုအလွန်ကြီးမားတဲ့ရေနံတိုက်ကြီးတစ်ခုလို့ထင်မှတ်ခဲ့ကြပါတယ်။ဒါကြောင့်အဆိုပါအင်ဂျင်နီယာများဟာအဲ့ဒီနေရာမှာရေနံတင်းတူးစင်တစ်ခုနဲ့စခန်းတစ်ခုကိုတည်ဆောက်ခဲ့ကြပါတယ်။ဒါပေမဲ့ရေနံကိုမတွေ့ရဘဲဓာတ်ငွေများကိုသာတွေ့ရှိခဲ့ကြပါတယ်။ဒါအပြင်ရေနံတွင်တူးစင်နဲ့စခန်းအောက်မှာရှိနေတဲ့မြေပြင်ဟာပြိုကျသွားပြီးမီးတောင်ထိပ်ဝကြီးတစ်ခုဖြစ်ပြောင်းလဲသွားခဲ့ပါတယ်။သူတို့ရဲ့ရေနံတူးစင်နဲ့စခန်းဟာလည်းပျောက်ဆုံးသွားခဲ့ပါတယ်။အနီးအနားမှာရှိတဲ့မြို့တွေစီကိုတွင်းကြီးတွေကအစိတ်တော့ဓာတ်ငွေများလွင့်ပြန်လာမဲ့အန္တရာယ်ကလည်းစိုးရိမ်စရာကိစ္စဖြစ်ပါတယ်။ဒါကြောင့်အင်ဂျင်နီယာများကဓာတ်ငွေများကိုမီးရှို့ပစ်ထားအကောင်းဆုံးဖြစ်လိမ့်မယ်လို့ယူဆခဲ့ကြပါတယ်။ဒါပေမဲ့မီးရှို့ခဲ့တဲ့အချိန်ကနေနောက်နှစ်ပေါင်း90ကျော်အထိအဲ့ဒီမီးကဆက်လက်တောင့်လောင်နေခဲ့ပါတယ်။တွင်းကြီးတွေကမီးတောင်များရဲ့အပူဓာတ်ဟာအနားမှာရှိတဲ့ပင့်ကူများကိုဆွဲဆောင်နေပြီးပင့်ကူများဟာမကြာခဏဆိုသလိုတွင်းကြီးတွေကိုခုန်ချတတ်ကြပါတယ်။ဒီသတင်းကိုကြားသိရတဲ့စူးစမ်းရှာဖွေသူဂျော့ကူရိုနဲ့ဟာအဲ့ဒီတွင်းကြီးစီကိုရောက်ရှိလာခဲ့ပါတယ်။ပြီးတော့သူဟာအကြမ်းတမ်းဆုံးခြေနေများမှာအသက်ရှင်နေနိုင်တဲ့ဇီဝသက်ရှိနမူနာများကိုစုဆောင်းဖို့အတွက်တွင်းကြီးတွေကိုဆင်ခဲ့ပါတယ်။ဒါကြောင့်သူဟာတွင်းကြီးတွေကိုပထမဆုံးခြေချဖို့တဲ့လူသားတဦးဖြစ်လာခဲ့ပါတယ်။2009ခုနှစ်အေဘီလမှာတော့တာမင်နစ္စတာသမ္မတဂါဘန်ဂူလီဟာအဲ့ဒီတွင်းကြီးနေရာကိုကိုယ်တိုင်သွားရောက်ခဲ့ပါတယ်။ပြီးတော့တွင်းကြီးကိုပိတ်ပစ်ဖို့အတွက်နီလန်များရှာဖွေဆောင်ရွက်ဖို့ညွှန်ကြားခဲ့ပါတယ်။ဒါပေမဲ့တွင်းကြီးတွေကနေသဘာဝဓာတ်ငွေများထွက်ရှိတယ်ဆိုတာနဲ့အဲ့ဒီသဘာဝဓာတ်ငွေကိုပြည်ပနိုင်ငံများစီရောင်းချလို့ရတယ်ဆိုတာသိလာခဲ့ပါတယ်။အဲ့ဒီခါမှာတော့အစိုးရဟာတွင်းကြီးကိုထိမ့်သိမ်းဆောက်ရှောက်ဖို့နဲ့သဘာဝဓာတ်ငွေထုတ်လုပ်မှုကိုမြင့်တင်သွားဖို့အစီအစဉ်များချမှတ်ခဲ့ကြောင်းငွေကြေးတို့ကိုမျှဝေရင်းနှုတ်ဆက်ပါတယ်။ငွေကြေးတို့နားထောင်ခြင်းနဲ့ကြောင်းရများရှိရင်လည်းကောမန့်မှာရေးခဲနိုင်ပါတယ်။